လင်းရွံအသက်16တောင်ကုန်းလေးပေါ်ကရွာငယ်တင်ရွာမှာနေတယ်။နေ့တိုင်းတစ်ခွဲရေခက်မိဘနှစ်ဖားမရှိတော့လို့တယောက်တည်းရုန်းကန်နေရတယ်။ရွာသားတွေကသူ့ကိုအလုတ်ချမ်းကောင်လို့ခေါ်ကြတယ်။ဒီနေ့တောင်ထိပ်မှာရှေးဟောင်းကြောက်တုံးတုံးတွေ့လိုက်တယ်။အဲ့ဒီမှာစာလုံးတွေထွက်လာပြီးအသက်ရှင်လျင်လမ်းဖွင့်မယ်ဆိုတဲ့စကားပါတယ်။ဝိညာဉ်စမ်းတပ်ပွဲရွာနာကကြီးကျယ်ခမ်းနားတဲ့ဂုံတိမ်တိုက်ဂုံကဝိညာဉ်အမြင့်စမ်းတပ်ပွဲလာကျင်းပါတယ်။လင်းရွံမျောလင်းချက်မဲ့ပါဝင်ကြည့်တယ်။စမ်းတပ်ကြောက်တုံးဖောက်လက်တန်လိုက်တော့အလင်းရောင်နီးတစ်ခုထွက်လာတယ်။ရှားပါတဲ့မီးဝိညာဉ်အမြင့်ပဲ။ဂုံသားတဲ့အံ့ဩသွားတယ်။သူ့ကိုဂုံထဲခေါ်ယူလိုက်တယ်။အခြေခံချီစုဆောင်ခြင်းဂုံထဲဝင်လာပြီးပထမဆုံးအဆင့်ချီစုဆောင်ချီ condensation စတင်တယ်။နေ့စဉ်တရားထိုင်ချီစုပ်ယူနာကျင်မှုတွေခံစားရတယ်။အတန်ဖော်တွေကသူ့ကိုစင်းလဲသားလို့နှိပ်ကွက်ကြတယ်။ဒါပေမဲ့သူမနှက်အိတ်မပြောပဲလေ့ကျင့်တယ်ပထမဆုံးရန်သူအတန်းတဲကချမ်းသာတဲ့ကောင်လေးချင်းဟွားကလင်းရွံကိုမနာလို့ဖြစ်တယ်လေ့ကျင့်ရကွင်းမှာလက်သီးနဲ့ရိတ်ချင်လိုက်တယ်လင်းရွံချီစီးစင်းမှုအလိုလျောက်ပောက်ကွဲလိုက်ပြီးချင်းဟွားကိုနောက်ဆုတ်သွားစေတယ်ပထမဆုံးအောင်ပွဲရလိုက်တယ်အဆင့်3ကနေအဆင့်4ချီဆူဆောင်အဆင့်3ရောက်ပြီဂုံကဆေးလုံးတစ်လုံးပေးတယ်အဲ့ဒီဆေးလုံးနဲ့ချီစီးစင်းမှုပိုမြင်လာတယ်ညတညတရားထိုင်ရင်အဆင့်4ကိုကြော်ဖြတ်လိုက်တယ်ခန္ဓာကိုယ်လည်းချီလိုက်တွေလှုပ်ရှားနေတယ်